အိမ်ထောင်သက်3နှစ်လုံးဇနီးတဲ့ကိုလစ်လူရှုခဲ့တဲ့ခင်မုန်းဖြစ်သူဟာအိယာပေါ်မှာရှိနေတဲ့ဇနီးတဲ့စီပြေးလာပြီးသူ့ဖုန်းနံပါတ်ကိုအမ်ဘလော့လုပ်ပေးဖို့တောင်းဆိုခဲ့ပါတယ်။ဇနီးဖြစ်သူကစိတ်မပါတော့လဲဖုန်းကိုယူပြီးပြန်ဖွင့်ပေးလိုက်ပါတယ်။ခင်မုန်းဖြစ်သူကသူ့ဖုန်းထဲမှာဇနီးတဲ့ရဲ့နာမည်ကိုချစ်ဇနီးလို့ပြောင်းမလိုက်တယ်လို့ဇနီးတဲ့ရဲ့ဖုန်းထဲမှာလည်းသူ့ကိုချစ်ခင်ဖို့လို့ပြောင်းမခိုင်းခဲ့ပါတယ်။ဇနီးဖြစ်သူဟာ3နှစ်အတွင်းပထမဆုံးအကြိမ်ဖြစ်သူပေးတဲ့အချစ်ကိုစတင်ခံစားလိုက်ရပါတယ်။ဇနီးသည်အိပ်ပျော်နေချိန်မှာခင်မုန်းဖြစ်သူကဘေးကနေပြုံးပြီးကြည့်နေခဲ့ပါတယ်။သူမရဲ့မျက်နှာကိုအသားအရပုတ်တက်ပေးနေခဲ့ပြီးသူမနိုးလာတော့မဲ့အချိန်မှာအိတ်ချင်ဟန်ဆောင်နေလိုက်ပါတယ်။ဇနီးဖြစ်သူကအသားအရထသွားဖို့ကြိုးစားပေမဲ့အိတ်ချင်ဟန်ဆောင်နေတဲ့ခင်မုန်းကသူမကိုဆွဲဖက်လိုက်ပါတယ်။ဇနီးတဲ့ကနိုးနေတာလားလို့မေးတဲ့အခါသူကမျက်စိမိတ်လျက်သားနဲ့တောက်ပစွာပြုံးပြနေခဲ့ပါတယ်။ဒါဟာသူတို့အိမ်တော်ရေး3နှစ်အတွင်းပထမဆုံးရရှိမှုတဲ့နှွေးထွေးတဲ့အခိုက်အတန့်လေးပါ။တကယ်တော့ဇနီးဖြစ်သူဟာအချစ်မရှိတဲ့ဒီအိမ်တော်ရေးကိုအဆုံးသတ်ဖို့ကွာရှင်းစာချုပ်လက်မှတ်ထိုးခါနီးမှခင်မုန်းဖြစ်သူကားအက်ဆီဒင့်ဖြစ်တဲ့သတင်းကိုကြားခဲ့ရတာပါ။ကားအက်ဆီဒင့်ကြောင့်မှတ်ဉာဏ်တွေပျောက်ဆုံးသွားတဲ့ခင်မွန်းဟာစေးရုံခန်းထဲကိုဝင်လာတဲ့ဇနီးတွေကိုမြင်လိုက်ရတဲ့အချိန်မှာမြင်ချင်းချစ်မိသွားခဲ့ပါတယ်။သူဟာအဝတ်စားတွေကိုအမြန်ပြင်ပြီးစိတ်လှုပ်ရှားစွာနဲ့သူမရှိမှမတ်တရက်နေခဲ့တာဖြစ်ပါတယ်။သူကမင်းမရေးစားရှိလားလို့စိတ်လှုပ်ရှားစွာနဲ့မေးခွန်းထုတ်ခဲ့ပါတယ်။ဇနီးဖြစ်သူကတော့ဒီမေးခွန်းကြောင့်အံ့ဩတုန်လှုပ်သွားပါတယ်။ဘေးကတငယ်ချင်းဖြစ်သူကသူ့မှာရေးစားရှိစရာအကြောင်းမရှိဘူးလို့သတိပေးလိုက်ပါတယ်။ဇနီးဖြစ်သူကတော့ဘာမှပြန်မပြောဘဲသူ့ကိုတန်တရားမျက်လုံးတွေနဲ့ပဲကြည့်နေခဲ့ပါတယ်။သူကပြုံးရွှင်စွာနဲ့တငယ်ချင်းဖြစ်သူကိုအပြင်ကိုဆွဲထုတ်သွားပြီးငါအိမ်အောင်ရှိလားလို့မေးပါတယ်။သူအိမ်အောင်ရှိတယ်ဆိုတာသိလိုက်ရတဲ့အခါမှာတော့အခုချက်ချင်းကွာရှင်းမယ်။ပြီးရင်ဒီမိန်းကလေးကိုငါလိုက်မယ်လို့ပြောလိုက်ပါတယ်။တငယ်ချင်းဖြစ်သူကမင်းတကယ်ပဲသူ့ကိုလိုက်ချင်တာလားလို့ပြန်မေးခဲ့ပါတယ်။တကယ်တော့အခုသူလိုက်ချင်နေတဲ့အမျိုးသမီးဟာသူ့အရင်ကဘလို့နီးနဲ့မဆိုကွာရှင်းပြီးလက်လွတ်ချင်ခဲ့တဲ့သူ့ရဲ့ဇနီးတဲ့အရင်ခောက်ပဲဖြစ်နေပါတော့တယ်။မှတ်ဉာဏ်ပျောက်ဆုံးနေတဲ့ခင်မွန်းဟာကွာရှင်းဖို့ပြင်ဆင်နေတဲ့ဇနီးတွေကိုပြန်လဲချစ်မိသွားပြီးသူမရဲ့ခွင့်လွှတ်မှုကိုရဖို့အတွက်သူမရဲ့အိမ်ကိုလိုက်ပို့ပေးဖို့တောင်းဆိုခဲ့ပါတယ်။သူမရဲ့အိမ်ကိုရောက်တဲ့အခါခင်မွန်းဖြစ်သူကဇနီးတွေကိုအသားအရတွဲကူတာကိုမြင်ပြီးမိသားစုဝင်တွေကမယုံနိုင်အောင်ဖြစ်နေကြပါတယ်။မနာလိုဖြစ်နေတဲ့အမားကညီကသူ့မိမဖြစ်ဖို့မထိုက်တန်ဘူးလို့နှိမ်ပြောတဲ့အခါခင်မုန်းဖြစ်သူကဇနီးတဲ့ရဲ့ပခုံးကိုဖတ်လိုက်ပြီးသူမရဲ့ဂုဏ်သိက္ခာကိုရှေ့ကနေမမမတ်ကာကွယ်ပေးခဲ့ပါတယ်။အရင်ကသူမကိုမုန်းတီးခဲ့တဲ့ခင်မုန်းကအခုလိုတမျိုးကြီးပြောင်းလဲသွားတာကိုမိဘတွေကနားမလည်နိုင်အောင်ဖြစ်နေပါတယ်။ခင်မုန်းဖြစ်သူကသူမရဲ့စပင်လေးကိုအသားအရပုတ်တက်ပြီးချစ်ခင်မှုကိုပြသတဲ့အခါအမဖြစ်သူကဒေါသတကြီးနဲ့ကြည့်နေခဲ့ပါတယ်။ဇနီးဖြစ်သူကအသားမကျသေးတာကြောင့်သူ့လက်ကိုဖယ်ထုတ်လိုက်ပြီးရှောက်မလုပ်ပါနဲ့လို့ဆိုပါတယ်။ဒါပေမဲ့သူကစိတ်မဆိုးပဲမင်းကိုချစ်ကြောင်းတက်တည်ပြနိုင်အောင်ငါဆက်ပြီးကြိုးစားသွားမှာပါလို့ပြုံးပြီးပြောခဲ့ပါတယ်။ခင်မွန်းဖြစ်သူအပြင်ထွက်သွားတဲ့အချိန်မှာအမဖြစ်သူကသူ့ညီကိုတကယ်ချစ်တာမဟုတ်ဘူးလို့ထပ်ပြီးရန်စပါတယ်။မှတ်ဉာဏ်မပြောက်ခင်ကခင်မွန်းဖြစ်သူဟာသူ့ရဲ့ပထမချစ်ဟောင်းနဲ့အမြဲတစေပတ်သက်နေခဲ့တာကြောင့်ဇနီးဖြစ်သူဟာဝမ်းနည်းစွာနဲ့ခေါင်းငုံနေခဲ့ရပါတယ်။ခင်မွန်းဖြစ်သူပြန်ဝင်လာတဲ့အခါဇနီးဖြစ်သူကဒေါသတကြီးနဲ့ပဲရှင်ပထမအချစ်နဲ့ပတ်သက်နေတာကြောင့်ကျမမိသားစုကရှင်မှာတခြားလူရှိနေတယ်လို့ထင်နေကြတာဆိုပြီးအမှန်တိုင်းပြောချလိုက်ပါတော့တယ်။